အားလုံးမင်္ဂလာပါခေါင်းရောင်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဖျားရှင်ကိုရှင်သိပ်ပြောက်တဲ့အချက်14ချက်အကြောင်းပဲဖြစ်ပါတယ်တခါလေဖျားရှင်ကိုရှင်သိပ်ပြောက်နေတာမျိုးတွေဖြစ်ကြဘူးလားအဲ့လိုဖြစ်ခြင်းအကြောင်းတွေရှိပါတယ်အဲ့ဒါတွေကတော့နံပါတ်1အကုသိုလ်စိတ်များရင်ဖြစ်တတ်ပါတယ်နံပါတ်2ဒေါသများရင်ဖြစ်တတ်ပါတယ်နံပါတ်3ဖျားကန့်ရဲ့အပူအေးမများတိုက်ရင်လည်းပင်မနှွမ်းနေပြီဖျားရှင်ကိုရှင်သိပ်ပြောက်တတ်ပါတယ်နံပါတ်4အလုပ်ရမ်းမတဲ့အခါမျိုးတွေမှာလည်းဖျားရှိကိုရင်းစိတ်ပျောက်တတ်ပါတယ်။နံပါတ်၅စိတ်ရမ်းမတဲ့အခြေအနေတွေမှာဖြစ်တတ်ပါတယ်။နံပါတ်၆ပတ်စံငွေကြေးပေါ်များတဲ့အခြေအနေမှာအပြော်လွန်ပြီးဖျားရှိကိုရင်းစိတ်တွေပျောက်တတ်ပါတယ်။နံပါတ်၇ဖျားရှိကိုမဲ့ပဝန်းကျင်ကအတန်ဆူညံနေရင်လည်းရှိကိုရင်းစိတ်ပျောက်တတ်ပါတယ်။နံပါတ်၈ပဝန်းကျင်မှာမကောင်းတဲ့အနမ်းသက်တွေရှိနေရင်လည်းစိတ်ကမလန်းတဲ့အတွက်ဖျားရှိကိုရင်းစိတ်ပျောက်တတ်ပါတယ်။နံပါတ်၉အိမ်မှာစူးစူးပူပူဖြစ်နေရင်လည်းဖျားရှိကိုရင်းစိတ်ပျောက်တတ်ပါတယ်။နံပါတ်၁၀ကိုထိုင်ရှိကိုမဲ့နေရအတန်ချင်းရှုပ်ပွားနေရင်လည်းရှစ်ကိုကျင်စိတ်ပျောက်တတ်ပါတယ်။နံပါတ်၁၁အဲ့တဲ့လိုရောက်နေတဲ့အခါမျိုးတွေမှာလည်းဖျားရှိကိုကျင်စိတ်ပျောက်တတ်ပါတယ်။နံပါတ်၁၂အေးမွားရင်လည်းစိတ်မပါတာတွေဖြစ်တဲ့အတွက်ဖျားရှိကိုကျင်စိတ်ပျောက်တတ်ပါတယ်။နံပါတ်၁၃အသွေးအသားတွေနဲ့တိဆောက်ထားတဲ့ခန္ဓာကိုယ်ဖြစ်တဲ့အတွက်နားကျင်သေးချာမရတာရဲ့လူမှုရေးစီးပွားရေးတွေကြောင့်စိတ်ပင်ပန်းနေတာတွေစုံသွားရင်လည်းဖျားရှိကိုကျင်စိတ်ပျောက်တတ်ပါတယ်။နံပါတ်၁၄စီးပွားသုံးလေမမှန်ကလို့ညစ်စည်းဖြစ်နေတာမျိုးဖြစ်တဲ့အခါလဲဖျားရှိကိုကျင်စိတ်ပျောက်တတ်ပါတယ်။ဒါကြောင့်မို့လို့အချိန်ကာလေးတွေကိုမြင့်မြတ်တတ်အသုံးပြုပြီးမိမိကိုယ်တိုင်ကအေးချမ်းအောင်အတက်နိုင်ဆုံးနေတတ်မှသာပဝန်းကျင်နဲ့အေးချမ်းမှာပါ။ဖျားမရှိကုန်ခင်မျက်နှာသစ်သွားတိုက်ကိုယ်လိုက်တန်းစင်ပါအဝိစားသစ်ဝက်ပါရေမွေးအနေငယ်စွတ်ပါကိုယ်တိုင်ရှိကုန်မဲ့ပဝန်းကျင်တန်းရှင်းနေပါသေးတိတ်ဆိတ်တဲ့အချိန်ကိုရွေးချယ်ပါအကန့်အပူချိန်ကိုဖျားမရှိကုန်ခင်အေကုန်တို့မပန်ငါတို့ဖြင့်ဖွင့်ထားပြီးအပူအေးမျှတနေပါစေဖုံးတွေကိုပိတ်ထားပါအပြင်ကအတန်တွေတန်းဆန်ဆုံးမဝင်အောင်တကားကိုအဆင်ပြေသလိုပိတ်ထားဖွင့်ထားနိုင်ပါတယ်ပထမဆုံး၅ပါးသီလခံယူစောင့်တည်ပြီးမြင့်သာသောကိုယ်ကောက်ကိုအလွတ်ရရင်မျက်လွှာလေးချပြီးဖြည်းဖြည်းနဲ့မှန်မှန်အရင်ရွတ်ဆိုပါကိုနော်လေးမပေါ်များခင်မှာစိတ်ကိုအကုန်လွှတ်ချပြီးဝင်လင်ထွက်လေကိုအယုံဆိုင်ပြီးအရင်တရားထိုင်ပါစိတ်တည်းအေးချမ်းသွားပြီးတင်းငြိမ်ပြီးဆိုကမှရွတ်စရာရှိတာစရွတ်ပါအဲ့ဒီလေအတိုင်းစမ်းကြည့်ပါအေးချမ်းလာပါလိမ့်မယ်ဟုတ်ကဲ့ပါဗျအခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့ဖျားရှင်ကိုရှင်သိပျောက်တဲ့အချက်14ချက်အကြောင်းပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်